ကိုဒီလိုစိတ်ထားမနေတော့ဒါလေးပြင်လိုက်မယ်ဒါပေမဲ့လို့မှန်နေတဲ့ဟာကြီးတော့ဟိုလူတယောက်ကြောင့်ပြောင်းလိုက်တာမျိုးတော့မရှိတော့ဘူးကိုပြုတ်လိုက်တဲ့အပြုတ်မှုကိုရွေးချယ်လိုက်တဲ့အရာကိုပြောလိုက်တဲ့စကားတွေကြောင့်ပဲနောက်ဆက်တွဲဖြစ်လာရလို့ထင်တယ်ကံကိုအရင်ယုံရင်ထမှာမပါဘူး။ဒါဥစ္စာကနာကလည်းတက်တဆတရားဖြစ်နေတဲ့အတွက်ကြောင့်ကိုယ်အပိရဲ့စိတ်နဲ့တကယ်လည်းသူကြီးဟာဟိုလိုကာရီတာဂျနီနဲ့ကာရီတာဝင်သွားတဲ့ချိန်မှာဝင်သွားတော့သူအတိမတ်ပြုတ်ရဲ့သူ့အနေနဲ့ပဲတင်ပေးလိုက်တယ်လို့ဆိုမှာဂျနီအဲ့အပေါ်အဲ့စကားလုံးမဟုတ်ဘူးလေဟာငါတော့ဥစ္စာကနာတော့တိသွားပြီဆိုတော့ခံစားချက်မျိုးဖြစ်လဲမဖြစ်ဘူးဒါဖြစ်စရာလည်းမလိုဘူးလို့ထင်တယ်ဒါဂျနီကအရှိ82ကိုအားသခုအနေနဲ့ပဲဂျနီကသတ်မှတ်ပါတယ်ဟုတ်မင်္ဂလာပါရှင်။ဒီနေ့ကတော့ Origin ရဲ့ဒီ Cantution ပေါ့ Grand Prize ဆဲချက်တာဆူချင်းမြင့်ပွဲ3ရက်ဒီဝင်နာ3ရက်ကိုဆူချင်းမြင့်နဲ့အခမ်းအနားလေးဖြစ်ပါတယ်။ပွဲအောက်မှာထိုင်နေတဲ့တကယ်ရသွားလို့ရတကယ်လုံအပ်နေကြရဲ့လူရသွားတယ်တကယ်လဲစင်ပေါ်မှာဝန်တာမြဲရည်နဲ့ပေါ့နော်ဒီသူတို့ရသွားတဲ့ကြောင့်နောက်လုံးမဲ့ Future Plan လေးတွေပါပြောသွားတာကိုပါမူတည်တာပွားပြီးတော့အလိုဝန်တာရပေါ့ဟုတ်သူကစားတော့ရင်းနှဲခုန်တယ်ပျော်လဲပျော်ရယ်ဟိုတကယ်လဲအဲ့လိုမျိုးလိုအပ်နေတဲ့လူတွေကိုအရန်ရစေချင်တယ်သူတို့ဆိုရင်ဒါအနာဂတ်မှာအများကြီးအဆင်ပြေသွားရယ်ပေါ့နော်အသားသမီးအတွက်လုပ်ပေးချင်တာလေးလုပ်လို့ရတယ်ကိုယ့်ရဲ့ future မှာလုပ်ချင်တာလေးလုပ်လို့ရတယ်ဆိုတော့အရန်လိုပျော်ရယ်မူတည်တာပွားရယ်ကိုယ်တိုင်ကတော့အဲ့လိုမျိုးစုတွေခါမှလည်းမပေါက်ဘူးပျော်ရယ်ပေါက်တော့ပေါက်ချင်ပေါ့နော်အဲ့လိုစုတွေပါရတော့အဲ့လိုကြီးကြဲတော့မပေါက်ဘူးဒါပေမဲ့အများသောအားဖြင့်တော့အဲ့လိုကိုလိုအပ်နေအကူအညီရောက်လာမျိုးတွေတော့ရှိပါတယ်အဲ့ဟိုအလကားရတော့မဟုတ်ဘူးပေါ့နော်ဒါပေမဲ့လိုအပ်နေတဲ့အချိန်မှာလိုအပ်တဲ့အရာလေးတွေတော့ရတတ်တယ်ဟုတ်ဟုတ် lucky draw တော့ကံမကောင်းအခက်ချင်းလာတကယ်စု900လေးတောင်မပေါက်ဘူးကျေးဇူးတင်ပါတယ်ပဲရဘူးကပြောပါတော့ဦးစကနာဆိုတာကျွန်တော်တို့ပြောရရင်အဖေရေအမေရေခေတ်ကလေးကအဖေရေအမေရေကအစအရင်ဟိုချီကျူးလေးစားရပုံပုံတူအမှုပညာလောကမှာလည်းသူနာမည်တစ်ခုရှိတဲ့ပုံပုံတူဆိုတော့ဟိုပြောရရင်ကိုယ်နာမည်သိရလို့တောင်ထင်တာမဟုတ်လေဒါပေမဲ့ဒီကားလေးကြည့်ပြီးတော့ဇနီးကိုလည်းတတိထားမိရဲ့ဒီလိုအတိမတ်ပြုပြီးတဲ့ကြောင့်အရင်ဝမ်းသာရပျော်ရပေါ့ဟုတ်ပါဦးဦးစကနာလည်းပြောရရင်သူဒီမဟာ application လေးကြည့်ရင်လည်းဒီကားလေးကိုတိုင်းကြည့်လိုက်တာနဲ့မှကြည့်လိုက်ရင်လည်းမှကိုဒီမှာမခီးတို့ကိုထားအောင်ဆိုင်တို့လို့ဝိုင်းတရုတ်ဆောင်ကြီးအချိန်နဲ့ကိုပါဒီတိုင်းလေးတည်သွားချင်ပါတယ်ဟုတ်ပါဘူးအဲဒါပြောရင်ဒါဥစ္စာကနာကလည်းတက်တဆတရားဖြစ်နေတဲ့အတွက်ကြောင့်ကိုယ်အပိရဲ့စိတ်နဲ့တကယ်လည်းသူကြီးဟာဟိုလိုကာရီတာဂျနီနဲ့ကာရီတာဝင်သွားတဲ့ချိန်မှာဝင်သွားတော့သူအတိမတ်ပြုတ်ရဲ့သူ့အနေနဲ့ပဲတင်ပေးလိုက်တယ်လို့ဆိုမှာဂျနီအဲ့အပေါ်အဲ့စကားလုံးမဟုတ်ဘူးလေဟာငါတော့ဥစ္စာကနာတော့တိသွားပြီဆိုတော့ခံစားချက်မျိုးဖြစ်လဲမဖြစ်ဘူးဒါဖြစ်စရာလည်းမလိုဘူးလို့ထင်တယ်ဒါဂျနီကအရှိ82ကိုအားသခုအနေနဲ့ပဲဂျနီကသတ်မှတ်ပါတယ်ဟုတ်အကျိုးစားကတော့ဂျနီဒါအရှိဘလာစားဥစားရိုက်ကြတော့အမြဲကျိုးစားဂျနီတက်တဆပြောက်ဖြစ်တဲ့အတွက်ကြောင့်ကာရီတာမျိုးစုံဂျနီဖိုင်ရှင်နဲ့ရရဲ့ကာရီတာပေါ်မှာလည်းတကယ်ကိုစိတ်နှစ်ပြီးတော့လုပ်တယ်ကာရီတာဘလိုဝင်အောင်လေယူလေသိမ်းဘလိုပြောရမလဲအရှိကကိုယ်နဲ့တူတူပြုံးဆောင်နေတဲ့စီညာရဲ့ဇင်းကနေဘယ်ဟာလေးအတူယူရမလဲဘယ်ဟာလေးဟိုကိုကပြန်ယူရမလဲဆိုတာအမြဲတမ်းကြည့်ပြီးတော့ပဲကြိုးစားခဲ့ရတာဟုတ်ဟုတ်အဲ့ကားလေးကတော့အရန်ချက်ဖို့ကောင်းရယ်ဇလန်းဒီစညွန်းထိုင်ဖက်ကလေးကဂျနီးအနေနဲ့အာဒီကားလေးကတော့တစ်ချာကိုလှုပ်ရင်တကယ်အရန်ချက်ဖို့ကောင်းမဲ့ကားလေးဆိုပြီးတော့ထွေဟိုထင်ထားခဲ့တာတကယ်တမ်းလဲရိုင်းနေတော့ကလည်းတကယ် effort တွေအကုန်ထည့်ကြရယ် director ဘိုင်းအောင်တကယ် result ထွက်လာတဲ့အချိန်မှာလဲဂျနီးတွေးထားတဲ့အတိုင်းတကယ်ကိုရီးယားဆန်ဆန်အဲ့လိုဒီတုံးတဲ့ကာလာလေးရာစပန်းရောင်လေးနဲ့အဲ့လိုမျိုးချစ်စရာလေးပေါ့နော်ဟုတ်အရန်ပျော်ပါတယ်အချစ်မှုအဲ့မှာကတော့ဂျန်နီကအချစ်မှုကြအစွားမှုတွင်းရတာပေါ့အစွားမှုတွင်းရတော့ဆက်ဆခြင်းပထမနှစ်ရက်လောက်တော့ဂျန်နီအနေနဲ့ character တွင်းမှုနည်းနည်းလေးဟိုဟိုပေါ့အရှိန်ယူနေရတာပေါ့နော်ဒါပေမဲ့အလယ်လောက်မှာဂျန်နီအဲ့လိုတော်တော်ကြော်မှုတွေတော်တော်လေးဝင်သွားတယ်အဲ့လိုစကားပြောရင်တော့တငယ်ချင်းတွေကဟဲ့စကားပြောရအရင်မြန်လိုက်တာအရင်ပုံမှန်ဆိုရင်ကိုကအဲ့လိုအေးအေးဆေးဆေးပြောတတ်တယ်သူဒါပေမဲ့တော်တော်ကြော်မှာနဲ့အရန်စွာရဲ့ပုံတော့အမှကွဲလဲကွဲပြရမယ်ဆိုတော့အပြင်မှာတော့အဲ့လိုရွရွနဲ့ဖြစ်တော့အကုန်လုံးကအဲ့အတော်အတွင်းတော့ပြောကြရတယ်။နည်းနည်းလေးစကားပြောရရမ်းမြန်ဟုတ်ဆိုတော့ညာဂျန်နီကတော့ချင်တော့စွပဲချက်တာပါဟုတ်အခုလည်းစွပါပဲအဲကိုယ့်ရဲ့တငယ်ချင်းတွေရောမိသားစုတွေရောအကုန်လုံးစွချက်တာအကုန်လုံးအများအားအချစ်တွေအပြည့်ပဲပေးပါအဲ့ဂျန်နီကတော့ဟုတ်ကိုကဘလောင်းလည်းပြီးအပြည့်ဟောအချစ်ခံချက်အများကြီးဟောချစ်ချင်းဆိုတော့ဒီကိုကလည်းချစ်သက်ဆိုဒါကတော့လူတိုင်းပဲလေဒါကတော့ဘသူမဆိုကိုကိုချစ်တာပဲလို့ရှင်ကြတဲ့အတွက်ကြောင့်ဘသူမဆိုကတော့အပြည့်ဟောအချစ်ခံချင်ကြမှာပဲပေါ့သူဟာလည်းသူတော့ခြေထဲမှာအဆင်ပြေခဲ့ပါတယ်ဒီနေ့စားလားဒီနေ့စားလားအင်းဟိုရအဲ့လိုမျို
မရှိပါဘူးဇနီးဒါဒါလူတယောက်ရဲ့ဒီမကောင်းတဲ့ကောင်းခြင်းမကောင်းခြင်းကြောင့်ဇနီးရဲ့ယုံကြည်မှုတွေကတော့ဘယ်တော့မှအချစ်ပေါ်မှာဖြစ်ဖြစ်ဒါစီးပွားရေးပေါ်မှာဖြစ်ဖြစ်ဘယ်ပေါ်မှာဖြစ်ဖြစ်လူတယောက်ရဲ့ဒီသူ့ရဲ့စိတ်နေစိတ်ထားတစ်ခုကြောင့်ဇနီးကတော့ဘယ်တော့မှပြောင်းလဲသွားမှာမဖြစ်ပါဘူးဟုတ်အချစ်မှာပေါ့ဒါကတည်ရဲ့ထိကူလာမှုတွေဒါတွေဖြစ်နိုင်လေဇနီးအနေနဲ့ကတော့ဒီပေါ်မှာသင်ကန်းစာပဲယူလိုက်မှာပေါ့နော်ကိုယ့်ရဲ့အဲ့ဒါလိုပြောတော့တခါတည်းမှားနေကိုဒီလိုစိတ်ထားမှားနေတော့ဒါလေးပြင်လိုက်မယ်ဒါပေမဲ့ဒီလိုမှန်နေတဲ့ဟာကြီးကိုတော့ဒီလူတယောက်ကြောင့်ပြောင်းလိုက်တာမျိုးတော့မရှိတော့ဘူးအဲဒီတိုင်းတတိထားမဲ့ဟာလေးထားမယ်အော်ဒီဒီငါရဲ့ဒီပြမှုလေးကဒါကြောင့်ဒီလိုဖြစ်သွားရဲ့ဆိုရင်အဲ့အားလေးပြင်လိုက်မယ်အဲ့လိုမျိုးပဲရှိမှာပါဟုတ်လူကြောင့်လို့ထင်တာကံကြောင့်လို့ထင်တာပေါ့အချက်ဆိုတော့တန်တရားဟုတ်ကံချစ်ကံခေရဲ့ပေါ့ဘယ်လိုထင်မလဲဆိုတော့ညီမကလေဘယ်ရာမဆိုကိုပြုတ်လိုက်တဲ့အပြုတ်မှုကိုရွေးချယ်လိုက်တဲ့အရာကိုပြောလိုက်တဲ့စကားတွေကြောင့်ပဲနောက်ဆက်တွဲဖြစ်လာရလို့ထင်တယ်။ကံကိုအရင်ယုံရင်ထမမှာမပေါ့။ဟိုအောင်မြင်လာခြင်းဒီအတသမဲ့တခါတလေကြရင်လည်းကံကနည်းနည်းတော့ပါလိုရယ်ပေါ့နော်။အမေဟိုကံကိုအပြည့်ဝမယုံဘူး။အောင်မြင်လာရင်လည်းဒါစူးစမ်းမှုကြောင့်လို့ထင်တယ်။အာကြာရှုံးသွားရင်လည်းဒါကိုလှုပ်လိုက်တဲ့စကားဒါမှမဟုတ်ကိုရွေးချယ်လိုက်တဲ့ဟာအာဒါမှမဟုတ်အကြောင်းအရာတစ်ခုကြောင့်လည်းဖြစ်သွားရလို့ကျွန်တော်ယုံကြည်တယ်။ကံရင်းပေါ်တော့အရင်ပုံပြုတ်ယုံနေတယ်မှာပါပါဟုတ်ကဲ့ဇနီးအမြင်နဲ့အဲတော့မပါသေးပါဘူးဒါပေမဲ့အများအားဖြင့်ဇနီးကယုံကြည်ရယ်ဇနီး talent တခုလည်းနဲ့ပဲသွားမယ်ဆိုပြီးတော့အများအားဖြင့်ကိုဘဲချင်းလေးဘဲstage ဘဲ stage မှာပဲဘဲ level ပဲရောက်ရပါတော့ဇနီးဒီ talent တခုနဲ့ပဲသွားမယ်အရေးချင်းရှိအောင်လုပ်မယ်အဲကြောင့်ကို့အားပေးတဲ့လူတိုင်းကလည်းဒီအရေးချင်းပေါ်ပဲကြည့်မယ်လို့ဇနီးကယုံကြည်ရယ်ပေါ့နော်ဇနီးရဲ့ personality အရင် personal ကြောင့်အားပေးတဲ့လူကိုထားဆိုင်ဇနီးကို talent ကြောင့်အားပေးတဲ့လူရှိအောင်ဇနီးစူးစမ်းမယ်လို့အများအားခံယူထားရတယ်ပေါ့အဲကြောင့်ဟုတ်ပါဘူး။ဖန်ဆိုင်စရာလေးအဲ့လိုလေလက်ဆောင်နေမရပြောရင်၄-၅နှစ်လောက်ရှိတကယ်တကယ်အဲ့ဟာတော့တကယ်မလေးဘူး။ဘာလို့လဲမသိဘူးပေါ့နော်။ရှိန်ကြရတာပါလားမသိအဲ့လိုမျိုးလက်ဆောင်အဲ့လိုမျိုးရတာတကယ်မရှိပါဘူး။ဟုတ်ကဲ့။ချက်တနာစရာလေးကိုယ့်အကိုပြောရင်လည်းဟုတ်။ရှိန်နေကြရတာဘာလို့မသိအဲ့တခုပေါ့တခုအကြောင်းနေမှာပါ။အယောင်းအင်လာကြည့်ပါတကယ်ပြောတာတော့မွေးနေ့ဆိုလဲလက်ဆောင်ရတာကော်မတီတွေကကိုနဲ့အလုပ်လုပ်တဲ့ကုမ္ပဏီပြီးရလက်ဆောင်ရှိမယ်တကယ်ချင်းပြီးရလက်ဆောင်ရှိမယ်တကယ်အပြင်ကနေကိုကိုလို့ပန်းလို့ဆိုအဲ့လိုတကယ်မရှိပါဘူးဟုတ်ကိုကတော့ပြီးရကိုကတော့မဟုတ်လေကိုပန်းပြီးတော့မပေးဘူးပေါ့ကိုကတော့တကယ်ချင်းနေပြီးရလက်ဆောင်ပြီးရပါတယ်အဲ့လိုဒီနေ့လည်းမမျှော်လင့်ပါဘူးတကယ်ပြောတာအဲ့လိုမျိုးတကယ် expectation တွေမွေးနေ့ဆိုလဲအဲ့လိုမျိုးတွေမမျှော်လင့်တော့ဘူးတော်လည်းနှစ်ကြာနေဆိုတော့ဟုတ်ဒီဘောနော်ကိုပဲချိန်နေကြရလို့ပဲအဲ့လိုပဲမှတ်ယူထားကိုကစိတ်တင်းထန်ပြောရပါရဲ့အဲ့လိုဈေးပန်းရတော့အဲ့လိုမရှိပါဘူးကိုကချိန်တော့ချိန်စရာမလိုပါဘူးပေါ့အဲ surprise ရတော့အလုပ်ခံမှုပါပေါ့ဒါပေမဲ့များတော့အပြင်ဒီကိုရဲ့မောင်နှမတွေတငယ်ချင်းတွေစီရများရဲ့ပေါ့ဟုတ်အာအပြင်ပိတ်တဲ့တဲ့အုပ်ရောက်ချင်းစီကိုကျေးဇူးများရတဲ့မှာဂျန်နီအခုအများကြီးအများကြီးစူးစမ်းနေပါတယ်နောက်ထပ်လာမဲ့ project လေးလည်းရှိရတဲ့ကြောင့်အပြေးစားပါ